Hello မင်္ဂလာပါကျွန်တော် YouTube channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ YouTube မှာခိုးဝေါ်အကြောင်းနဲ့ပတ်သက်ပြီးတော့ comment ပေးတာဖြစ်လို့ကျွန်တော်ဒီနေ့ခိုးဝေါ်နဲ့ပတ်သက်တဲ့ main event တချို့ကိုပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီခိုးဝေါ်လို့ပြောတာနဲ့ဒုတိယကမ္ဘာစစ်ဖြစ်တဲ့နောက်ပိုင်းမှာဒီခိုးဝေါ်ကဖြစ်ပေါ်လာခြင်းဖြစ်တယ်ဆိုတော့ခိုးဝေါ်လို့ပြောတာနဲ့ရှင်းပဲကျွန်တော်ဒီ match လာစနေရက်နေ့1949မှာခိုးဝေါ်ကစတင်ဖြစ်ပေါ်လာတာဖြစ်တယ်နောက်ပြီးတော့ဒီဇင်ဘာ26ရက်1991မှာကိုရောကပြီးဆုံးသွားပြီးတော့တရားဝင်ကြီးညာပြင်မဲ့လေအခုချိန်ထိကိုရောကစီနေစေပဲပေါ့နော်ဥပမာအနေနဲ့ဒီ American နဲ့တရုတ် China ဒါသူတို့ကိုရောပဲတို့ကိုရောလို့ပြောတာနဲ့ဘယ်နိုင်ငံကအာတာနေလဲဘယ်နိုင်ငံမှာလက်နက်ကရိယာတွေကပိုရှိနေလဲဒီလိုပြင်ဆင်ခြင်းအဖြစ်ကိုရောလို့ခေါ်တယ်အဲ့တော့ကျွန်တော်တို့ဒီအဓိက main event ကိုသွားလိုက်ပါမယ်အယူဆုံးကျွန်တော်တို့ဒီအဓိကခိုးဝေါ်ဖြစ်ပေါ်တဲ့အကြောင်းအရာတော့ ideological difference ဆိုတော့မတူညီတဲ့အမြင်မတူညီတဲ့ system ကနေဖြစ်မှာခိုးဝေါ်စသည်ဖြစ်ပေါ်လာတော့ကျွန်တော်တို့ပြောလို့ရတယ်ဥပမာအနေနဲ့ဒီ US ဆိုရင်ဒါဒီသူတို့ဒီနိုင်ငံတွေက capitalist နဲ့ democracy နိုင်ငံတွေကจิตသုံးကြတာဖြစ်တယ်ဒီ system တွေကိုจิตသုံးကြတာဖြစ်တယ်နောက်တစ်ခုကတော့ US SR ဆိုဗီယက်နိုင်ငံတွေကကျတော့ communist နိုင်ငံတွေဖြစ်တယ်ဒီလိုမတူညီတဲ့system တွေကြောင့်ဒီခိုးဝေါ်ဖြစ်ပေါ်လာတယ်လို့ကျွန်တော်တို့ပြောလို့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ suspension ဆိုတော့ဒီမြို့တေကမှုအနေနဲ့ခိုးဝေါ်ဖြစ်ပေါ်လာတာဖြစ်တယ်ဒီအပိုင်းကိုနောက်ပိုင်းမှာကျွန်တော်ပြောပြပါမယ်နောက်ဆုံးမှာကျွန်တော်ဒီအပိုင်းကိုဘာကြောင့်တို့တယောက်နဲ့တယောက်မြို့တေကဖြစ်ရတာလဲဆိုကျွန်တော်နောက်ဆုံးအပိုင်းလေးမှာပြောပြပါမယ်အရေးဦးဆုံးကျွန်တော်တို့ဒီ differential euro ကိုတစ်ချက်တွားလိုက်ပါမယ်ဒီ euro ကွဲထွက်မှုပေါ်မှာဒီ the arrow committee လို့ခေါ်တဲ့ခုတစ်ခုထွက်လာတယ်အဲ့ဒီခုကိုဒီ British Premier Minister Winston Churchill ကနေပြောခဲ့တာဖြစ်တယ်အဲ့ဒါပါလဲဆိုရင်ဒီ euro ကနှစ်ပိုင်းခွဲသွားပြီဆိုတာကို Winston Churchill ကနေပြောတာဖြစ်တယ်အဲ့ဒီခုကိုကျွန်တော်တို့ဒီ arrow committee လို့ခေါ်တယ်အဲ့ဒီခုမှာပါလဲဆိုရင်ဥရောပတိုက်ကနှစ်ပိုင်းခွဲထားနှစ်ပိုင်းဖြစ်သွားပြီးအရှေ့ဥရောပနဲ့ဆိုဗီယက်နိုင်ငံဆိုပြီးမှသူတို့အဲ့လိုမျိုးခုမှခြာရတာပြောထားတာဖြစ်တယ်ဆိုတော့ဒီခွေရဲ့နောက်ပိုင်းမှာရိုးရိုးရှိမဟုတ်ဒီခွေရဲ့နောက်ပိုင်းမှာသူကခုကရိုးရိုးရှိပြောတာပဲလေသူ့ရဲ့အတိတ်ပဲဆိုလို့ရှိတယ်အတိတ်ပဲကယူနိုဘယ်ခွဲသွားပြီးစိတ်အကြီးကျယ်ဖြစ်တော့မယ်ဆိုတာကိုသူကတော်ဝဲစွာနဲ့ပြောခဲ့တာကိုဒါ the arrow committee လို့ခေါ်တယ်အဲ့တော့ကျွန်တော်တို့တစ်ချက်ဒီမှာကြည့်လိုက်ပါမယ်ဒီ Western Euro မှာဆိုရင် US ကနေ spot တာဖြစ်တယ်US ဆိုတဲ့အတိုင်းပဲ democratic နိုင်ငံတွေဖြစ်ပြီးမှဒီ capitalist economy တွေဖြစ်တယ် free market တွေဖြစ်တယ်ပေါ့နော်ဝယ်ချင်ဝယ်လို့ရတယ်ရောင်းချင်ရောက်လို့ရတယ်ဒါ capitalist economy လို့ခေါ်တယ်နောက်တစ်ခုကတော့ Eastern Euro လို့ခေါ်တယ်ဆိုတော့ဒီဘက်မှာကျတော့ဒီ Soviet နိုင်ငံတွေကနေပြီးမှထိန်းချုပ်ထားတဲ့နိုင်ငံတွေဖြစ်တယ်ဒီမှာကျတော့ communist ဖြစ်တယ် communist ဆိုတော့ဖြစ်တဲ့အတွက်ကျွန်တော်တို့ဒီရောင်းချင်တဲ့ဟာကိုရောင်းလို့မရလို့ဝယ်ချင်တဲ့အရာတွေဝယ်လို့မရဘူး government ကနေထိန်းချုပ်ထားတာဖြစ်တယ်အဲ့ဒါဆိုကျွန်တော်တို့ဒီ cotton map ကိုသွားလိုက်ပါမယ်ဒီ cotton map က promise တစ်ခုပါဘာ promise လဲဆိုရင်ဒီမှာဒီ the Truman Doctrine 1949ခုမှာဒီ US President Harry Truman ကနေပြီးမှ promise တစ်ခုပေးလိုက်တာဖြစ်တယ်အဲ့ဒီ promise ကဘာလဲဆိုရင်ဆိုဗီယက်နိုင်ငံတွေကို community တွေကိုမပြတ်ကျန်းဖို့အတွက်လိုအပ်တဲ့စက်ကရိယာတွေလက်နက်ကရိယာတွေ support တွေကိုထောက်ပံ့ဖို့အတွက်ဂတိကိုတစ်ခုကိုပေးလိုက်တယ်အဲ့ဒီဂတိကိုက the Truman Doctrine လို့ခေါ်တယ်ဒီ quote မှာပါပြောရလဲဆိုရင်ဒီ community တွေကအားနည်းနိုင်ငံတွေကိုမတည်ပြီးဖြစ်တဲ့နိုင်ငံတွေကိုသူတို့ကလာပြီးမှ control နိုင်တယ်ဆိုတော့ဒီလိုမျိုးလာပြီးမှ control ခြင်းမခံဖို့အတွက် US ကနေပြီးမှလိုအပ်တယ်ခုနကကျွန်တော်ပြောတဲ့လက်နက်ကရိယာတွေဒီစစ်သားအမောက်တွေဒီလိုထောက်ပံ့ဖို့အတွက်ဒါကို the Truman Doctrine လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ဒီ1949ခုမှာ Greek နိုင်ငံကဒီ community ကိုGreek နိုင်ငံကဒီခိုးဝေါ်မှာပါဝင်ခဲ့တယ်အဲ့ဒီခိုးဝေါ်မှာဘာလုပ်ခဲ့တာလဲဆိုရင်သူတို့ဒီ community ကိုတိုက်ထုတ်ဖို့အတွက်ဖြစ်ဆိုတော့အဲ့ဒီမှာသူတို့လိုအပ်တဲ့စစ်လက်အားတွေကဒီ US ကနေပြီးမှဒီ democratic နိုင်ငံတွေကနေပြီးမှ support ထောက်ပံ့ပေးခဲ့ကြတာဖြစ်တယ်ပေါ့နော်ဒီချိန်ထဲမှာပဲတူရကီကဒီ1949ခုမှာပဲဆိုဗီယက်နိုင်ငံတွေကလာပြီးမှ pressure ပေးကြီးကိုခံရရတယ်အဲ့တော့အဲ့ဒီမှာ US တွေတည်သွားတော့လိုအပ်တဲ့ခုနစက်ကရိယာတွေtroop တွေစစ်သားတွေကိုပို့ဆောင်ပေးလိုက်တယ်
ဒီလိုမျိုးပို့ဆောင်တဲ့အကြောင်းရင်းကတော့ခုနကျွန်တော်ပြောတဲ့ဒီ containment ဒီ US ဒီ community တွေမပြတ်ကျဲမှုအတွက်ဖြစ်တယ်အဲ့ဒါဆိုကျွန်တော်တို့ဒီ Marshall Plan ကိုချက်တော့ကြည့်လိုက်ပါမယ်ဒီ Marshall Plan ကတော့1948မှာဖြစ်ပေါ်လာတာဖြစ်တယ်ဖြစ်ပေါ်လာတဲ့အကြောင်းရင်းက US တွေကဒီ US နိုင်ငံအပါအဝင်ဒီ Euro မှာရှိတဲ့နိုင်ငံတွေအားလုံးပြန်လဲဒီထောက်ဖို့အတွက်ဖြစ်တယ်အဲ့တော့ဒီ repaint economy ပေါ့နော်စီးပွားရေးတွေဒီ property ဒီဒီစီးရဲပါမှုတွေကတားဆီးနိုင်ဖို့အတွက်နောက်တစ်ခုကတော့ community ပြည့်ကျဲဖို့အတွက်တားဆီးနိုင်ဖို့အတွက်ဒီ euro ပြန်လည်တည်ထောင်ဖို့အတွက်လိုအပ်တဲ့ billion of dollar ကနေပြီးမှဒီ US ကဟို provides ပေါ့နော်ထောက်ပံ့ဖို့အတွက်စီစဉ်ခဲ့တာဖြစ်တယ်သို့ပေမဲ့ဒီ euro ပြန်လည်တည်ထောင်ရေးအတွက်ဟို Soviet နိုင်ငံ US အားကနေပြီးမှညှိဆိုခဲ့ကြတာဖြစ်တယ်။ဒါကြောင့်လဲဆိုတော့ဒီပြန်လည်တည်ထောင်ရေးထဲမှာ community မပြတ်ကျန်ရေးပါတာဖြစ်တဲ့အတွက်ဒီ Soviet နိုင်ငံတွေကနိုင်ငံတော်များကဒီဟို Euro ပြန်လည်တည်ထောင်ဖို့အတွက်ကိုမကြံခဲ့ကြတာဖြစ်ပါတယ်။အဲ့တော့ဒီမှာ Bagley, Hawkins နဲ့ Affleck ဒီ1948နဲ့1949မှာဒီစစ်ပွဲဖြစ်ပြီးတော့ဂျာမနီကဒီဟစ်တလာဒီဥဆောင်တဲ့နာဇီတွေပြိုလဲပြီးတော့ဂျာမနီကနှစ်ပိုင်းခွဲသွားတယ်အဲ့ဒါပါလဲဆိုရင်အရှေ့နဲ့အနောက် east နဲ့ west ဒီအရှေ့ဘက်ခြမ်းမှာဆိုရင်တော့ဂျာမနီဒီဆိုဗီယက်နိုင်ငံက control ထားပြီးမှဒီ west ဘက်ခြမ်းမှာကကြတော့ UK France USA ကနေပြီးမှ control ထိချုပ်ထားတာဖြစ်တယ်ဒီ1948မှာဆိုဗီယက်နိုင်ငံတွေကလမ်းအားလုံးရက်ထားလမ်းအားလုံးဒီလေကြောင်းအပါအဝင်ဒီဘာကလေးကိုလာမဲ့လမ်းအားလုံးလေကြောင်းအားလုံးကိုသူတို့ဘန်လိုက်တာဖြစ်တယ်ဘန်လိုက်တဲ့အကြောင်းရင်းကတော့ဒီ West မှာပြည်နေတဲ့ US တွေ UK France တွေဒီမဟာမိတ်တွေကိုသူတို့ကညှက်မှုအတွက်သူတို့ဒီလမ်းတွေကိုပိတ်ဆို့လိုက်တာဖြစ်တယ်ပြောချင်တာကဒါနီးဗျူဟာတစ်ခုကိုသူတို့လွတ်လိုက်တာဖြစ်တယ်ဒါပေမဲ့ဒီနီးဗျူဟာကိုမအောင်မြင်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ US တွေ UK တွေ France တွေကဒီဘာကလေး blockade မှာမလာဘဲနဲ့ဒီဘာကလေး affiliate မှာကနေတစေလီဘီယာနဲ့နေ့တိုင်းအစားအစာတွေလိုအပ်တဲ့ fuel စီတွေ medicine တွေ supply တွေအကုန်လုံးလာပြီးမှချပေးလိုက်တာဖြစ်တယ်မကြာဘူး1949မှာပဲဆိုဗီယက်ပြည်လမ်းမှုနဲ့အတူဟိုခိုးဝေါ်ကပြီးဆုံးသွားတာဖြစ်တယ်ကျွန်တော်ခုနပြောခဲ့တဲ့မျိုးပဲ1949မှာခိုးဝေါ်ပြီးဆုံးသွားတယ်ပြောပေမဲ့လည်းခိုးဝေါ်ကအခုချိန်ထိရှိနေသေးပဲကျွန်တော်ခုနပြီးခဲ့တဲ့ example လိုမျိုးပဲ China နဲ့ USA ဒါတို့ခိုးဝေါ်ပဲဘယ်နိုင်ငံကဟိုအကောင့်ဆုံးဖြစ်နေလဲဒါခိုးဝေါ်တစ်ခုပါအဲ့တော့ military alliance ကိုကျွန်တော်တို့တစ်ချက်ကြည့်လိုက်ပါမယ် NATO က1949မှာစတင်ဖြစ်ပေါ်လာတာဖြစ်တယ်စတင်ဖြစ်ပေါ်လာတဲ့အကြောင်းရင်းကတော့ဒီ mutual defense နဲ့ collective security ဖြစ်တယ်ပြောချင်တာကနိုင်ငံတကာကနေပြီးမှတက်ခဲ့ချခံရပြီးဆိုရင်ဒီ NATO အဖွဲ့အစည်းမှာနေတဲ့နိုင်ငံအလုံးကပါဝင်ပတ်သက်ခွင့်ရှိတယ်ပါဝင်တားဆီးဖို့ပါဝင်ဟိုအကူအညီတက်ခတ်ဖို့အတွက်ခွင့်ရှိတယ်အဲ့ဒါကိုကျွန်တော်တို့ကဗာသိရမလဲဆိုရင် article 5နဲ့လည်းသိထားမှာဖြစ်တယ်ကျွန်တော်တို့စာပေပတ်တဲ့ခါမှာလေဟိုကြီးမှာเนาะအဲ့တော့ဒုတိယဆိုတော့ပဲ1955မှာဝါဆော့ဖဖြစ်ပေါ်လာတာဖြစ်တယ်ဝါဆော့ဖဖြစ်ပေါ်လာတဲ့အကြောင်းရင်းကလည်းဟိုနီတိုနဲ့ဟိုနီတိုဖွဲ့စည်းတဲ့ပုံစံနဲ့ပဲဒီဆိုဗီယက်နိုင်ငံတွေဒီကွန်မြူနစ်နိုင်ငံတွေကိုကာကွယ်ဖို့အတွက်ဒီဝါဆော့ဖကဖြစ်ပေါ်လာတာဖြစ်တယ်ပြောချင်တာက defend each other if attack ပြောချင်တာကဒီနီတိုနိုင်ငံတွေကပြီးမှဒီဟိုဆိုဗီယက်နိုင်ငံလာတက်ခဲ့ပြီးဆိုရင်ဆိုဗီယက်နိုင်ငံမှာဟိုဒီဝါဆော့ဖမှာဒီလက်မှတ်ထိုးထားတဲ့နိုင်ငံအားလုံးနီတိုဖွဲ့စည်းကိုပြန်မှတက်ခဲ့ခွင့်ရှိတယ်ဆိုတာကိုတို့ဒီရွေးချက်နဲ့ဟိုဖြစ်ပေါ်လာကြတာဖြစ်တယ်နောက်တစ်ခုကတော့ Korea War ဒီ Nagasaki နဲ့ Hiroshima မှာဗိုလ်ကျဲချခံရပြီးတော့ဂျပန်ရှုံးသွားတယ်ဂျပန်ရှုံးတဲ့ပြီးတော့ဘက်မှာဒီ Korea War ကဟိုစတင်ဖြစ်ပေါ်လာတာဖြစ်တယ်အဲ့ဒီစတင်ဖြစ်ပေါ်လာတဲ့ဟာကိုကျွန်တော်တို့ကဒီ38 Parallel လို့ခေါ်တယ်အဲ့မှာ38 Parallel မှာဆိုရင် North Korea နဲ့ South Korea နှစ်ပိုင်းရှိတယ်ဆိုတော့ North Korea မှာဆိုရင် community နိုင်ငံတွေကနေပြီးမှအပါဝင် China ပေါ့နော်ထိချုပ်ထားပြီးမှ South Korea မှာကကြတော့ဒီ anti community ကိုဆက်ကြည့်တဲ့ government ကနေပြီးမှထိချုပ်ထားတာဖြစ်တယ်ဥပမာ USA တို့ UN တို့နောက်ဆိုဒီနာမည်တွေကတော့ကျွန်တော်ဥဆောင်တဲ့နာမည်တွေကကြတော့ကျွန်တော်ဖတ်ပြတော့ဘူးဆိုတော့ကိုကြည့်လိုက်ပါတော့ဆိုတော့ဒီအဓိက main goal ကတော့နောက် Korea က South Korea နိုင်ငံကို community ဟိုလွှမ်းမိုးဖို့အတွက်ဟိုတက်ခဲ့ကြတာဖြစ်တယ်ဒါပေမဲ့US တွေက US အပါအဝင် UN ပေါ့နော်ဒီအရာတွေကို
မပြတ်ကြံဖို့အတွက် community မပြတ်ကြံဖို့အတွက်သူက containment လိုအပ်တဲ့ security ဟို throat တွေကို ready လုပ်ထားတာဖြစ်တယ်အဲ့ဒါကို containment လို့ခေါ်တယ်အဲ့တော့ဒီ1950ဇွန်လ25မှာနောက်ကိုရီးယားကနေပြီးမှဆော့ကိုရီးယားကို evade စလုပ်လိုက်တယ်စပြီးမှဟိုကျူးကျော်လိုက်တာပေါ့နော်မကြဘူးဟိုဒီဆော့ကိုရီးယားမှာရှိတဲ့မြို့တွေကိုအများကြီးသိပတ်နိုင်ခဲ့တာဖြစ်တယ်ဒါပေမဲ့စက်တီဘာလမှာဒါတွေကို US ကသိပြီးတော့သူတို့လိုအပ်တဲ့ချိုးကျွေးလက်နက်ကရိယာတွေကိုပြန်လဲတက်ထုတ်လိုက်တာဖြစ်တယ်အဲ့တော့ဒီချိန်ထဲမှာပဲ China ကဒါကိုတည်သွားတော့ China ကဒီစစ်ပွဲတွေကိုဝေလာလိုက်တယ်စစ်ပွဲကတကယ်ကျွန်တော်တို့ဒီကိုရီးယားကိုပြောရမယ်ဆိုရင်ကိုရီးယားထဲမှာအရှုပ်ထွေးဆိုဝါစစ်ပွဲတစ်ခုဖြစ်နေပါကြတော့ဆိုတော့ခုနပြောခဲ့လိုမျိုးပဲဟိုတရုတ်ကဝေတိုက်လိုက်ဒီ US ကနေပြီးမှဝေတိုက်လိုက်ဒါပေမဲ့ဒီစစ်ပွဲမှာလူအများကြီးတည်ဆုံပြီးနောက်ပြန်မှာသူတို့ကရက်စံမှုတစ်ခုကိုဟိုလွတ်လာတာဖြစ်တယ်ဟုတ်နော်ပြောကြတာကဒီကိုရီးယားစစ်ပွဲကဘယ်သူမှမနိုင်ဘူးဟိုအဲ့ဒါကို stalemate လို့ခေါ်တယ်နော်ဘယ်သူမှမနိုင်ဘူးဘယ်သူမှမရှိဘူးနောက်ပဲလူတွေပဲအလကားတည်ဆုံပြီးနောက်ပြန်မှာသူတို့ကရက်စံမှုတစ်ခုကိုလွတ်လိုက်တယ်ဒီ1953မှာဒီရက်စံမှုကငြိမ်းချမ်းရေးစာချုပ်မဟုတ်ဘူးတမီလက်သက်အထိအခက်တွေအများကြီးမှရက်စံလိုက်တာပဲဖြစ်တယ်ဆိုတော့သူတို့ဘယ်ချင်းဆိုစစ်ထဖြစ်လို့ရတယ်ဒီစာချုပ်လက်မှတ်တွေတစ်ခုမှမထိုးရတာဖြစ်တဲ့အတွက်အဲ့တော့ဒီခုနကကျွန်တော်ပြပြခဲ့တဲ့ဒီကိုရီးယားဝါဖြစ်တဲ့ဒီရက်စံတဲ့အကြောင်းကြီးကတော့နှစ်ဖက်စလုံးဟိုထိခိုက်နေနိုင်မှုရှိလို့ပေါ့နော်နောက်ဘက်မှာကိုရီးယားကနှစ်ပိုင်းအခုချိန်ထိခွဲထားတော့ပဲနော်ဆော့ကိုရီးယားနဲ့နောက်ကိုရီးယားအဲ့ဒီဆော့ကိုရီးယားနဲ့နောက်ကိုရီးယားအလယ်မှာဒီမက်စ်လို့ရှိတဲ့ဒီborder ကိုထိချုပ်ထားတဲ့အဖွဲ့အစည်းတစ်ခုရှိတယ်ဆိုတော့ဒီအဖွဲ့အစည်းကဒီနောက်ကိုရီးယားနဲ့ဒီဆော့ကိုရီးယားစစ်မဖြစ်ဖို့အတွက်စောင့်ကြည့်ရေးအဖွဲ့အစည်းတစ်ခုဖြစ်တယ်โอเคဟုတ်ပြီခုနကျွန်တော်အစောကပြောလိုက်တယ်ဒီ USSR ကဘာကြောင့် US နိုင်ငံတွေကိုဒီ democratic နိုင်ငံတွေကိုဟိုသူတို့ဘာကြောင့် fear ကြရတယ်လဲဆိုရင်ဒီ operation ဒီ Barbarossa 1941မှာဂျာမနီကိုသူတို့ဒီ democratic နိုင်ငံတွေကနေပြီးမှ spread တစ်ခုတက်လိုက်တာပေါ့နော်အကြီးကျယ်ဗိုလ်ကျဲလိုက်တယ်အဲ့တော့အဲ့ဒီချိန်မှာဒီဆိုဗီယက်နိုင်ငံတွေကတာကိုကြုံမသိဘဲနဲ့ကာကွယ်မှုမရှိဘဲနဲ့သူတို့27 million လောက်သူတို့ရဲ့ citizenship သူတို့ရဲ့စစ်သားတွေကအသက်ဆုံးရှုံးခဲ့ရတာဖြစ်တယ်အဲကြောင့်မလို့ဒီဆိုဗီယက်နိုင်ငံတွေကလည်းဒီ democratic နိုင်ငံတွေကိုမယုံကြည်တာကဒီဆိုးရတဲ့ history တခုရှိခဲ့တာမို့လို့ပေါ့နော်ဆိုတော့ဒါခိုးမပြီးသေးဘူးကျွန်တော်နောက်ထပ် episode 2အနေနဲ့ပြန်လာခဲ့ပါမယ်နောက်ထပ် episode 2အနေနဲ့ဒီ topic လေးပါပါမယ်ဒီ topic လေးတွေကဒီ GD social study မှာမဖြစ်မနေတွေ့ရမယ်ပါမယ် topic လေးဖြစ်တာမို့လို့နောက်လာမယ့် episode လေးကိုစောင့်ကြည့်ပေးဖို့အတွက်ကျွန်တော်တောင်းဆိုချင်ပါတယ်ကျွန်တော်ပြောပြတဲ့အထက်မှာနားမလည်တာရှိရင်ထပ်ပြီးမှသိချင်တာလည်းရှိလို့ရှိရင်ကျွန်တော်ရဲ့ YouTube နော်ကျွန်တော်ရဲ့ video ရဲ့အောက်မှာ comment မှာသိချင်တာလေးတွေဖြစ်ဆွတာလေးတွေရှိဖြစ်လို့ရပါတယ်ခင်ဗျာကျွန်တော်ရဲ့ video ကိုအစိုးရကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ် video တွေမှာပြန်မှတွေ့ကြပါမယ်အားလုံးပဲ see you ပါခင်ဗျာ